ဒီလ14ရက်နေ့ကတိုက်ခတ်ခဲ့တဲ့အင်အားပြင်းမိုခါမုန်တိုင်းကြောင့်ရခိုင်ပြည်နယ်ပါဝင်စကိုင်းတိုင်းနဲ့ချင်းပြည်နယ်တို့မှာလူအသေးအပြောက်နဲ့ဒီစောက်အုံပျက်စီးဆုံးရှုံးမှုတွေတော်တော်လေးများများပြားတွေ့ခဲ့ရပါတယ်ဆိုတော့ဒီနေရာမှာဆွေးနွေးချင်တာကအစောက်အုံနေရွှေ့ပြောင်းလို့မရတဲ့ပစ္စည်းတွေပျက်စီးတဲ့ကိစ္စထက်ပေါ့လေရွှေ့ပြောင်းလို့ရတဲ့အရေးကြီးတဲ့လူအသက်တွေကိုဘာကြောင့်ဒီမရွှေ့ပြောင်းနိုင်ခဲ့တာလဲပေါ့နော်။ဘာကြောင့်ဒီလူတွေဆုံးရှုံးခဲ့တေဆုံးခဲ့တာလဲပေါ့။ဒါနဲ့ပတ်သက်ပြီးတော့အရင်ဆုံးစဆွေးနွေးပေးပါဦးကွာ။ဟုတ်ကဲ့ကိုကျော်ကကျွန်တော်မြင်တာကတော့ဒီနေ့ဒီအချိန်မှာစစ်ကောင်စီကဒီတဘာဝဘေးရန်နဲ့ကာကွယ်ရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အခုကြုံတွေ့နေရတဲ့ဒီမိုခါမုန်တိုင်းအញ្ញံနဲ့ပတ်သက်ပြီးတော့ကြိုတင်မြင်စင်းမှုတွေအားနေတယ်ပြီးတော့သတင်းစီးဆင်းမှုတွေအလုံးကိုအားနေတာကိုကျွန်တော်တွေ့ရတယ်။ဘာကြောင့်လဲလို့ဆန်းစစ်မယ်ဆိုရင်တော့မြန်မာစစ်ကောင်စီကဒီနေ့ majority လို့ခေါ်လို့ရတဲ့မြန်မာပြည်သူအများစုနဲ့စစ်ဖြစ်နေတဲ့ဖိတိပက်ကဖြစ်နေတဲ့အုပ်ချုပ်ရေးအဖွဲ့အစည်းတစ်ခုဖြစ်တယ်ပေါ့နော်။တရားမဝင်အုပ်ချုပ်ရေးအဖွဲ့အစည်းတစ်ခုဖြစ်တယ်။ဆိုတော့တိုင်းပြည်လုံးနဲ့စစ်ဖြစ်နေတဲ့လို့တော့မှမီဒီယာတွေကရေးသားခဲ့တာတွေရှိခဲ့ပါတယ်။အဲ့မုံတိုင်းဖြစ်ပြီးတဲ့အချိန်မှာစစ်ကောင်စီရဲ့ပထမဆုံးထုတ်ပြန်တဲ့သတင်းကြေညာချက်တွေမှာတည်ဆုံးသူဦးရေကိုအနည်းဆုံးဖော်ပြထားတာကိုကျွန်တော်တွေ့ရတယ်။ဒါပေမဲ့တကယ်မှာတော့လူအသေးမြောက်ကပိုပြီးများတဲ့အပြင်လေယာစိုက်ခဲတဲ့ပျက်စီးမှုတွေရှိတယ်လူပေါင်းတိန်းနဲ့ချီပြီးတော့ဒီမိုခါမုန်တိုင်းကြောင့်ကုညီကယ်ဆယ်ရေးနဲ့စန္ဒရိခါတွေဒါအပြင်အထူးသဖြင့်တောက်သုံးရရှိအခက်အခဲတွေပေါ့နော်ဒီနေ့ဒီချိန်မှာအရေးကြီးလိုအပ်နေတဲ့ဟာတွေမရှိဘူးဆိုတော့ကျွန်တော်တွေ့ရတာဖြစ်ပါတယ်ကျွန်တော်တို့စစ်တွေမှာရှိတဲ့ဒုက္ခသည်စခန်းတွေရဲ့အနေအထားမုန်တိုင်းနဲ့ခံရတဲ့ချင်းပြည်နယ်မှာရှိတဲ့ပြည်သူတွေရဲ့အနေအထားစကိုင်းတိုင်းနဲ့မကွေးတိုင်းမှာရှိတဲ့ဒီပျက်စီးမှုတွေနဲ့ပတ်သက်ပြီးတကယ် on the ground မှာဖြစ်တဲ့အချက်လက်တွေကိုကျွန်တော်တို့ပြည်ပကမီဒီယာတွေရောကိုကြီးကယ်ဆယ်ရေးအဖွဲ့တွေရောကမ္ဘာကုလသမဂ္ဂအဖွဲ့အစည်းတွေကအခုချိန်ထိအသေးချာမရသေးတာဖြစ်ပါတယ်။ဒါသတင်းစီးဆင်းမှုနဲ့ပတ်သက်ပြီးတော့ချုပ်ကိုင်မှုပဲဖြစ်တယ်လို့ကျွန်တော်ပြောလို့ရတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်အာဏာသိမ်းတဲ့အချိန်ကနေစပြီးတော့ဒီနေ့အချိန်ထိဖြတ်လေးဖြတ်စစ်စင်ရေးကိုစစ်ကောင်စီကလုပ်ခဲ့တယ်။အဲ့ဖြတ်လေးဖြတ်စစ်စင်ရေးဆိုတဲ့အထက်မှာလည်းသတင်းနေစစ်စင်မှုဖြတ်တောက်တာလည်းပါပါတယ်။ဒီတစ်ဖက်ကလည်းသူရန်သူလို့သတ်မှတ်ထားတဲ့တိုင်းသားတွေအဖွဲ့အစည်းတွေအတိုက်ခံတွေလူမှုကွန်ရက်အဖွဲ့အစည်းတွေအကုန်လုံးရဲ့သတင်းတွေကိုလည်းသူကဖြတ်တောက်ထားတဲ့အချိန်မှာပဲအခုမိုခါမုန်တိုင်းဝင်ရောက်တယ်ပေါ့နော်ဆိုတော့တဘောကတော့သူ့အနေနဲ့ကအဓိကသူ့ရဲ့လုံခြုံရေးနဲ့သူ့ရဲ့စစ်ရေးကိုကာကွယ်ဖို့တဲ့ဆိုင်ဒီလူသားတွေရဲ့အနေကိုကာကွယ်ဖို့ဆိုတာကသူ့အတွက်ဒုတိယတတိယဦးစားပေးအဆင့်မှာပဲရှိတယ်လို့ကျွန်တော်ပြောလို့ရပါတယ်ကျွန်တော်တို့ဒီမြေပြင်ခြေနေတွေကိုစုံစမ်းကြည့်တဲ့အခါမှာဒီရခိုင်ပြည်နယ်ရဲ့စစ်တွေမြို့တော်ပါဝင်ရခိုင်ပြည်နယ်ရဲ့မြို့တချို့မှာဆိုလို့ရှိရင်မုန်တိုင်းကျရောက်တဲ့လမ်းကြောင်းပေါ်မှာရှိနေမြို့တချို့မှာဆိုလို့ရှိရင်အဆောက်အုံအပျက်စီးတွေတော်တော်ကိုဆိုးဆိုးဝါးဖြစ်တဲ့80% 90% လောက်အထိပျက်စီးသွားတဲ့အခြေအနေတွေရှိတယ်။ရေထဲမှာမျောပါပျက်စီးတာတွေရှိတယ်။တစ်ပင်တွေဓာတ်တိုင်တွေလဲတာကြောင့်ဒီအဆက်သွယ်ရေးလမ်းကြောင်းတွေပါပျက်စီးကုန်တာဒီ15မိနစ်လောက်နဲ့သွားရမယ်ဆေးရုံခီးကို4နာရီလောက်မောင်းပြီးတော့လမ်းပေါ်တစ်ပင်တွေရှင်းပြီး4နာရီလောက်မောင်းပြီးသွားနေရတဲ့အခြေအနေတွေအထိဖြစ်ခဲ့တယ်ပေါ့လေဆိုတော့ခုနတစ်ဖက်မှာဆိုလို့ရှိရင်ခုနဒီမြို့ပြင်ဘက်မှာရှိတဲ့ဒီမွတ်စလင်ဒုက္ခသည်စခန်းတွေမှာဆိုလို့ရှိရင်သူကတော့တကယ်ကိုအသေးအပြောက်အများဆုံးဖြစ်ခဲ့တဲ့နေရာပေါ့လေအဲ့မှာဆိုလို့ရှိရင်ဘာတွေဖြစ်ခဲ့တယ်လဲဆိုတော့သူတို့နေထိုင်တဲ့ယာယီတဲတွေဆိုတာဒီဝါးတိုင်နေနဲ့တုံမိုးတုတ်ကဒီရွက်ဖြင်ကားတွေနဲ့လှုပ်ထားတဲ့ပုံစံမျိုးပေါ့လေဆိုတော့တကယ်မုန်တိုင်းအင်အားပြင်းမုန်တိုင်းရဲ့တိုက်ခတ်တဲ့ဒဏ်ကြောင့်အကုန်လုံးပျက်စီးသွားတယ်နောက်ရေကပါတက်လာတဲ့အခါကျတော့အလုံးကရုပ်အလောင်းတွေဆိုလို့ရှိရင်တစ်ပင်တွေပေါ်မှာတဲခေါင်မိုးတွေပေါ်မှာအဲ့လိုမျိုးအခြေအနေတွေကိုကျွန်တော်တွေ့ရတယ်နောက်ပြီးတော့ဒီတဲတွေကအကုန်လုံးတိုက်လိုက်တဲ့အချိန်မှာအမိုက်ပုံတစ်ပုံစုပုံလိုက်တယ်လို့မျိုးအားလုံးပျက်စီးသွားပြီးတော့အမိုက်ပုံတွေလိုမျိုးတွေ့ရတဲ့အခြေအနေကိုတွေ့ရတာပေါ့နော်ဆိုတော့ဒါအခြေအနေတော်တော်ဆိုးဆိုးဝါးဖြစ်ခဲ့တယ်လို့ပြောလို့ရတာပေါ့သူတို့ကကျွန်တော်တို့ဆက်သွယ်ပြီးတော့မေးကြည့်တဲ့အချိန်မှာသူတို့ကိုကုညီကယ်ဆယ်ရေးတွေကောင်းကောင်းမလုပ်ခဲ့ဘူးသူတို့ကိုတခြားနေရာတွေမှာမုန်တိုင်းမလာခင်ရွှေ့ပြောင်းပေးနိုင်တဲ့အခြေအနေတွေလုပ်ခဲ့တဲ့အတွက်ကြောင့်အသေးပြောက်တွေနည်းခဲ့တယ်ဒါပေမဲ့သူတို့ဒီဒုက္ခသည်စခန်းတွေမှာတော့အဲ့လိုပုံစံမျိုးတွေလုပ်ပေးခဲ့တာမရှိဘူး
တချို့စခန်းတွေကတော့ကိုနီကိုဟန်နဲ့ရွှေ့ကြတဲ့အတွက်ကြောင့်အသေးပြောက်နေခဲ့တယ်မရွှေ့နိုင်ခဲ့တဲ့နေရာတွေကကြတော့အသေးပြောက်အရန်များခဲ့တဲ့အခြေအနေရှိပါတယ်ကျွန်တော်တို့ရုပ်တံမှတ်တမ်းတွေကိုကြည့်မယ်ဆိုလို့ရှိရင်တော့9နှစ်အရွယ်ကလေးတွေနဲ့တက်ကြီးရွယ်ဦးတွေလူလက်ပိုင်းတွေအရွယ်မျိုးစုံသေနေတာကိုကျွန်တော်တို့တွေ့ခဲ့ရတာဖြစ်ပါတယ်အခြေအနေကတော့ဒီလောက်ထိစိုးနေတာတွေ့ရတာပေါ့လေဆိုတော့တိုင်းပြည်ကိုအာဏာယူထားတဲ့အာဏာသိမ်းထားတဲ့စစ်ကောင်စီအနေနဲ့အခုဒီတဘာဝဘေးအန္တရာယ်ကိုလည်းသူ့အနေနဲ့ကာကွယ်တားဆီးနိုင်ခြင်းမရှိတဲ့အပြင်တာဝန်ယူမှုတာဝန်ခံမှုလည်းမရှိဘူးဆိုတော့ကျွန်တော်တို့မြင်ရတာပေါ့နော်ဒီလိုလူအသေးပြောက်များတဲ့ဟလာဒီဖြစ်စဉ်ကိုရခိုင်ပြည်နယ်မှာဖြစ်သွားတယ်ပေါ့လေတခြားနေရာတွေမှာလည်းအပျက်စီးဆုံးရှုံးမှုတွေအရန်များတယ်ပေါ့လေဒါပေမဲ့ဒီလိုအသေးပြောက်လူအသေးပြောက်ကိစ္စတွေကတော့အရန်ကိုအရေးကြီးတဲ့ကိစ္စတွေဖြစ်တယ်ဒါတွေကိုကြိုတင်တားဆီးကာကွယ်ရမယ့်ကိစ္စတွေကအရေးကြီးဆုံးကိစ္စတွေလို့ပြောလို့ရတာပေါ့လေဆိုတော့အာနာသိန်းကောင်းဆောင်ကဒီရမတိုင်ခင်မှာလာဒီမုံတိုင်းကာကွယ်ရေးကိစ္စတွေလုပ်ရမယ့်အချိန်တွေမှာသူဘယ်ရောက်နေတယ်လဲလို့ကြည့်မယ်ဆိုလို့ရှိရင်လားရှမ်းပြည်နယ်တွေကိုရောက်နေတာတွေ့ရတယ်ဆိုတော့သူဒီလောက်အရေးကြီးတဲ့အချိန်မှာဒီကယ်ဆယ်ရေးတွေကိုပြင်ဆင်ရမယ်လှုပ်ဆောင်ခိုင်းရမယ်အခြေအနေမှာသူဘာကြောင့်အဲ့ကိုရောက်နေရလဲဘာကြောင့်ဒီကာကွယ်ကုညီကယ်ဆယ်ရေးတွေကိုမလုပ်ခဲ့တယ်လဲပေါ့နော်ဒါနဲ့ပတ်သက်ပြီးလဲဆွေးနွေးပါအောင်ပေါ့နော်ဒီမုံတိုင်းမဝင်ခင်ကာလအချိန်လေးမှာပဲစစ်ကောင်စီခေါင်းဆောင်နဲ့အတူဝန်ကြီးဌာနအတော်များများကခေါင်းဆောင်တွေအကုန်လုံးကရှမ်းပြည်နယ်အရှေ့ပိုင်းရောက်နေတာကျွန်တော်တွေ့ရတယ်မုံတိုင်းတဲ့ဘာမှကြိုတင်ပြင်ဆင်မှုတွေဘာမှမရှိဘူးဆိုတော့ကျွန်တော်တွေ့ရတာဖြစ်ပါတယ်စစ်ကောင်စီရဲ့သတင်းစာတက်ဖတ်မယ်ဆိုရင်တော့ဒီမိုခါမုံတိုင်းကြောင့်အခြေအနေတွေဟာထင်တယ်လို့မဆိုးပါဘူးလို့ကျွန်တော်တို့ထင်လို့ရအောင်ရေးထားတာမျိုးရှိတာပေါ့နော်အဲ့ဒီခါကျတော့ကျွန်တော်တို့ဒီမုံတိုင်းမလာခင်မှာရှင်းပါကိုရရဟန္တာကိုပူဇော်တာတွေရေမျောတာတွေကျွန်တော်တို့အဲ့သတင်းတွေကျွန်တော်တို့ဖတ်ရတယ်ဒါကြောင့်မုံတိုင်းတောင်ကာကွယ်နိုင်မယ်လို့စစ်ကောင်စီနဲ့စစ်ကောင်စီကောင်းဆောင်ယုံကြည်နေသလားပေါ့ဒါအားလုံးနဲ့မိကွန်းထုတ်ဆက်ဖြစ်သွားခဲ့တယ်ဆိုတော့ဒါနဲ့ပတ်သက်ပြီးကျွန်တော်တို့ပြည်တွင်းကိုမေးတဲ့အခါမှာပြည်တွင်းမှာရှိတဲ့စစ်ကောင်စီနဲ့နှီးစပ်တဲ့သူတွေကိုမေးတဲ့အခါမှာဒီနေ့ဒီချိန်မှာမြန်မာနိုင်ငံအုပ်ချုပ်နေတာကဂမ်ဘီယာပညာနဲ့အဲ့အရေးကြီးဖုံးကြီးတွေနဲ့ဘေဒင်ဆရာတွေကအုပ်ချုပ်နေတယ်ဆိုတာမျိုးကျွန်တော်တို့ကြားရတာပေါ့နော်ဘယ်နေ့မှဘယ်ဝေစားဝေးရမလဲဘယ်နေ့မှဘယ်လက်စွပ်ကိုဝေးရမလဲဥပမာအမြင်ကျွန်တော်ပြောချင်တာကဗဒမြလက်ဆိုလားစိန်လက်ဆိုလားဘယ်အစားအစာကိုကျွေးရမလဲဘာနဲ့စွန့်ကပ်ရမလဲယရနာလားစိန်လားဗဒမြလားရှောင်းမဲ့နေ့တွေကဘယ်နေ့တွေလဲပြီးတော့ဆောင်းမဲ့နေ့တွေကဘယ်နေ့တွေလဲဘယ်အယောင်ပါတဲ့ဝေစားဝေးရမလဲဂမ်ဘီယာနဲ့အဖြေရှာတာပေါ့နော်ဆိုတော့တန်ပြည်ရဲ့ပြဿနာကိုဂမ်ဘီယာနဲ့အဖြေရှာတယ်အခုမိုခါမုံတိုင်းကိုလည်းဂမ်ဘီယာနဲ့ကုဖို့စူးစမ်းသလားပေါ့နော်ဆိုတော့တန်ပြည်ကိုအုပ်ချုပ်နေတာကအခါတော်ပေးနဲ့အုပ်ချုပ်တယ်လို့ကျွန်တော်တို့သိထားတဲ့ကာလမှာအခုမုံတိုင်းရောက်လာတယ်ဆိုတော့ခုနကကိုကျော်ကမေးခဲ့တယ်လို့ပဲဟလာစေကောင်းမှာဘာလို့များနေတယ်လဲပေါ့နော်ဆိုင်ကလုန်းမုံတိုင်းရောက်ခံနေတဲ့အချိန်မှာဘလို့ပြူစင်မှုတွေရှိနေတယ်လဲဘလို့ information တွေသတင်းတွေနဲ့ဘလို့စီးဆင်းမှုတွေရှိအောင်ပြည်သူတွေအသက်အိုးအိမ်ကိုကာဝယ်ဖို့တဲ့ဗားတဲ့စီစဉ်ထားမလဲဆိုတဲ့အခါမှာကျွန်တော်ဘာမှမတွေ့ရအောင်ဆိုတော့ဒီဆိုင်ကလုန်းမုန်တိုင်းရောက်ခံဒီအချိန်မှာပဲဗိုလ်ချုပ်ကြီးမရောက်နိုင်နေနဲ့ဘေးရင်ရရခြေတဲ့အလုပ်တွေနဲ့အလုပ်များနေတာကိုကျွန်တော်တွေ့ရတယ်အရှမ်းပြည်နယ်အရှေ့ဘက်မှာရှိတဲ့ကျိုင်းလုံးမှာရှိတဲ့ဗုဒ္ဓဂါယပုံစံတူစေတီမှာဌာပနာလေးသွင်းတာကျွန်တော်တို့တွေ့ရတယ်ဘေးရင်ဆရာတွေအရေးကြီးဖုံးကြီးတွေနဲ့အလုပ်များနေတာကိုတွေ့ရတယ်မုံတိုင်းမလာခင်မှာပဲကံမကောင်းလို့ကန်ဆယ်တယ်ဆိုတော့ကန်ဆယ်တဲ့လုပ်ငန်းတွေကန်ဆယ်တဲ့ဟာတွေကိုကျွန်တော်သတင်းစာတွေမှာဖတ်ရတယ်ဒါပေမဲ့တကယ်မုံတိုင်းဖြစ်လာတဲ့အခါမှာတော့တကယ်အဲ့ data မှာရှိတဲ့ပြည်သူတွေကပဲကံမကောင်းစွာနဲ့ပဲအဲ့ဒီမုံတိုင်းတောင်ခံရတာကျွန်တော်တွေ့ရတယ်စစ်ကောင်စီကတုံ့ပြန်တာအရန်အားနေတာကိုတွေ့ရတယ်ဆိုတော့စစ်ကောင်စီပေါ်မှာအဲ့ဒီ data မှာရှိတဲ့ပြည်သူတွေကယုံကြည်မှုမရှိတာကိုကျွန်တော်တွေ့ရတယ်ဒါပေမဲ့အချိန်ထဲမှာပဲစစ်ကောင်စီကိုအားကိုးလို့မရဘူးဆိုတာသိတဲ့အတွက်ကြောင့်လဲလူမှုအဖွဲ့အစည်းတွေ NGO တွေဟာလားနော်သူတို့တွေကနေပြီးတော့ social media နေပြီးတော့ဒီမုံတိုင်းနဲ့ပတ်သက်တဲ့ဖြစ်လာတဲ့ impact တွေစိုးကျိုးတွေကိုကြိုတင်ပြီးတော့ဟာလားသတင်းတွေဖြန့်ကြည့်တာတွေ community တွေအကုန်လုံးဖြန့်ချီထားတာမျိုးကျွန်တော်တွေ့ရတယ်ဆိုတဲ့အခါကျတော့တဘောကဘာကိုပြတယ်လဲဆိုရင်စစ်ကောင်စီလုပ်နေတာကအစိပ်ပိုင်းအသေးလေးတစ်ခုပဲလုပ်နေပြီးတော့တကယ်တော့မြေပြင်မှာရှိတဲ့အဖွဲ့အစည်းတွေကစစ်ကောင်စီကိုအာမကိုပဲနဲ့မိမိရှိတဲ့ဝင်နဲ့အားနဲ့ပဲဒီမုံတိုင်းရဲ့တန်ကိုကြံ့ခံဖို့ရင်ဆိုင်ဖို့ပြင်ဆင်နေတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်
လက်ရှိမှာဆိုလို့ရှိရင်လည်းရခိုင်စကိုင်းနဲ့ချင်းပြည်နယ်ထဲမှာရှိတဲ့ပြည်သူလူထုတွေဟာဒီအဆောက်အုံအပျက်အစီးတွေကြားထဲမှာလာမိုးကာတွေနဲ့လည်းဖြစ်တယ်လို့နေထိုင်နေရတဲ့အခြေအနေတွေမှာရှိနေပါတယ်နောက်ပြီးတော့လာစားနပ်ရိက္ခာနဲ့တောက်သုံးရေပြက်လက်နေကြတဲ့အခြေအနေတွေလည်းကြုံတွေ့နေကြရတာဖြစ်ပါတယ်ဆိုတော့ဒီလိုအခြေအနေမျိုးတွေမှာလာဒီစစ်ကောင်စီအနေနဲ့ပြည်တွင်းပြည်ပကနေလာရောက်မဲ့ကုညီကယ်ဆယ်ရေးတွေကိုသူတို့ချမှတ်ထားတဲ့လှုပ်ထုံးလုပ်နည်းတွေကသူတို့အတွက်ကုညီကယ်ဆယ်ရေးအတွက်ဟန်အတားတွေဖြစ်နေကြတာပေါ့လေဆိုတော့တစ်ဖက်မှာလည်းဒီမုံတိုင်းတင့်ပြည်သူတွေကဒီလိုကုညီကယ်ဆယ်ရေးနဲ့စားနပ်ရိက္ခာပြတ်နေတဲ့တန်ကိုခံနေကြရတာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးပါအောင်ကောင်းတော့အခုအတန်သွင်းနေတဲ့အချိန်ဒီ INGO အဖွဲ့တွေနိုင်ငံတကာကုညီကယ်ဆယ်ရေးအဖွဲ့တွေ UN ကအပါအဝင်ဟာလားစစ်ကောင်စီကညှိနှိုင်းနေတာတွေရှိတယ်ညှိနှိုင်းမှုတွေအကုန်လုံးကမအောင်မြင်ဘူးဟာလားဒါပေမဲ့အဲ့အချိန်မှာပဲမြေပြင်မှာဆိုရင်မိုးကမရှိဘူးတောက်သုံးရေမရှိဘူးစားနပ်ရိက္ခာလိုအပ်နေတာရှိတယ်ဟာလားအကူအညီတွေအများကြီးလိုအပ်နေတာတွေရှိတယ်2008နာဂစ်ဖြစ်တုန်းကတော့အနည်းဆုံးလူပေါင်း3,300,000ကျော်တည်ခဲ့တယ်လို့သတင်းနေရကျွန်တော်တို့သိရတယ်နောက်ဆုံးပိတ်မှာတော့ UN နဲ့ ASEAN ကိုအဲ့တုန်းကတိုင်းပြည်ကိုအုပ်ချုပ်နေတဲ့နာဝရနာဖစစ်ကောင်းဆောင်ဖြစ်တဲ့ဗိုလ်ချုပ်ကြီးတန်းရွှေရနေပြီပေးဝင်ခဲ့တာကိုကျွန်တော်တွေ့ရတယ်ဒါပေမဲ့ဒီနေ့အထီးကျန်နေတဲ့ isolate ဖြစ်နေတဲ့စစ်ကောင်စီအနေနဲ့ကတော့နိုင်ငံတကာဝင်လာမှသူကလိုလားတဲ့ပုံစံမျိုးကျွန်တော်တို့မတွေ့ရဘူး UN OCHA ကလည်းအခုအပြင်ကအကူအညီတွေတွားရေးအတွက်ညှိနှိုင်းနေစေဖြစ်တယ်လို့ကျွန်တော်တို့သိရတယ်နောက်တစ်ခုထိုးကြတာနောက်တစ်ချက်ကသွားတွေ့တာကတော့ Nagis တုံးကပုံစံနဲ့မတူတာပါလဲဆိုတော့ဒီခုရခိုင်ပြည်နယ်မှာဆိုရင်စစ်ကောင်စီရင်းမဟုတ်ဘဲနဲ့ကျွန်တော် Arakan Army လို့ခေါ်တဲ့ရခိုင်တပ်မတော်လည်းရှိနေတာတွေ့ရတယ်ဆိုတော့ကကြတော့ကျွန်တော်တို့အရင်တော့ Nagis ဖြစ်တဲ့ပုံစံနဲ့ landscape ချင်းနဲ့မတူတာကျွန်တော်တို့တွေ့ရတယ်ဆိုတော့အဲ့မှာရှိတဲ့နိုင်ငံရေးအဖွဲ့အစည်းတွေနဲ့လက်နက်ကိုင်အဖွဲ့အစည်းတွေပါဝင်ပတ်သက်မှုတွေကူညီမှုတွေနိုင်ငံတကာအကူအညီကောင်းတာတွေကျွန်တော်တွေ့ရတာဖြစ်တယ်ဥပမာဖြင့်စစ်ကောင်စီကောင်းဆောင်နေပြီးပြည်တွင်းမှာရှိတယ်လို့ပြောနေပေမဲ့အေးကောင်းဆောင်ပြပအကူအညီတို့တောင်းဆိုတာမျိုးပေါ့နော်ဒါတွေကကျွန်တော်တို့အရင်တော့နာဂစ်တုန်းကမတွေ့ရတဲ့အခင်းကျင်းအသစ်တွေလို့ကျွန်တော်တို့ပြောမှာဖြစ်ပါတယ်နိုင်ငံတကာအကူအညီလို့ပြောတဲ့အခါမှာဆိုရင်လည်းမြန်မာနိုင်ငံအိန္ဒိယနိုင်ငံတွေကအခုဖြစ်နေတဲ့ humanitarian crisis ကိုကူညီနေတာတွေရှိတယ်အခုမုံတိုင်းနဲ့ပတ်သက်ပြီးကူညီနေတာတွေရှိတယ်ဆိုတဲ့အခါမှာကျွန်တော်တို့လောလောဆယ်ဒီနေ့အတန်သွင်းတဲ့အချိန်ကြီးတွေ့နေတာကတော့တရုတ်နိုင်ငံကနေကူညီမယ်ဆိုပြီးတော့ပြောတဲ့သတင်းမျိုးကျွန်တော်တို့ဖတ်ရတယ်ဒါပေမဲ့မြန်မာနိုင်ငံကိုလက်နက်အဓိကရောင်းနေတဲ့ရုရှားလိုနိုင်ငံမျိုးကနေပြီးမြန်မာပြည်မှာရှိတဲ့အခုမိုခါမုံကန်နဲ့ပတ်သက်ပြီးတော့ဘာတွေကူညီမလဲဆိုတော့ဒီနေ့ထိကျွန်တော်တို့မကြားရသေးဘူးကူညီမယ်လို့ကျွန်တော်တို့မထင်ဘူးဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကတစ်ချိန်လုံးသူပြောခဲ့တာရှိပါတယ်ဘာလဲဆိုတော့ပြည်တွင်းမှာပဲရှိတယ်ပေါ့နော်ဒါပေမဲ့ဒီလိုအခက်အခဲတွေကြုံလာတဲ့အခါမှာအလွန်ကြီးမားတဲ့သဘာဝဘေးအန္တရာယ်တွေကြုံတဲ့အခါမှာဆိုရင်တော့ပြည်တွင်းအားဟာပြည်တွင်းမှာပဲရှိတယ်ဆိုတော့ကြွကြော်ချက်ကမမှန်ဘူးလို့ပြောလို့ရတာပေါ့နော်ဘာကြောင့်လဲဆိုတော့ဒီကရုသာစစ်ကောင်စီကနိုင်ငံတကာနဲ့ရောအာဆီယံနဲ့ရောဟလာအဆင်ပြေခဲ့မယ်ဆိုရင်မြန်မာနိုင်ငံမှာဥဆောင်နေတဲ့အစိုးရပဲဖြစ်ဖြစ်အဆင်ပြေခဲ့မယ်ဆိုရင်ဒီအကူအညီတွေကိုသူကရမှာဖြစ်တယ်ကျွန်တော်တွေ့ရမှာဖြစ်တယ်ဒါပေမဲ့ဒီအကူအညီတွေကိုသူမလည်းမယူနိုင်ခဲ့ဘူးသူလည်းမယူရင်ခဲ့ဘူးဒါကြောင့်ကျွန်တော်ပြောချင်တာကစစ်ကောင်စီခေါင်းဆောင်ပြောတဲ့ပြည်တွင်းမှာပဲရှိရဲဆိုတာမမှန်ဘူးလို့ပြောအောင်လို့ဖြစ်နေတာပေါ့နော်ဟုတ်ကဲ့ကိုယ်တော်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်က